အားလုံးမင်္ဂလာပါကျွန်တော်အောင်မြတ်ပါအခုပြည့်တက်ကြီးမေးထားတဲ့မေခွန်းတွေအားလုံးဖြေဖို့ကျွန်တော် Logo Studio ရောက်နေရပါလို့ Let's go Oh yeah အာကိုအောင်စုံမြင်းတဲ့အကောင့် Brother ရဲ့တဲ့အချစ်ရေးအခြေအနေပြောပြပေးပါရဲ့နောက်ထပ်အနုပညာလှုပ်ရှားမှုတွေရောသိကြပါလေတော့ကျွန်တော်အချစ်ရေးကကျွန်တော်ကောင်းလာကြ3နှစ်ရှိပြီပေါ့နော်တွေ့တာ3နှစ်ကျော်သွားပြီပေါ့အဲဟိုဟာအနုပညာလှုပ်ရှားမှုကတော့ကျွန်တော်အခုတော့ဆက်အင်တာဗျူးဖြစ်နေတယ်ပြီးတော့ဟိုဖိုတိုရှူတွေရှိတယ်ဒီမဂ္ဂဇင်းတွေတော့ဖိုတိုရှူတွေလုပ်တယ်ကွက်ကိုလည်းတက်ပေါ်နေရိုက်နေပေါ့နော်ပြီးတော့ကြော်ညာလေးတွေလည်းကြောထားလေးတွေရှိတယ်ဟုတ် Twisting Mode ရုပ်ရှင်တွေဆက်ရဖို့ရှိလားတိကျင်လို့အားပေးနေပါတယ်ဆိုတော့ Okay ဆက်ရဖို့ရှိပါတယ်ဟိုပြောပြောမယ်သူတို့ကန်လန်းနာနဲ့ကျွန်တော်ရိုက်ချင်တဲ့ဟာလေးနဲ့အဆင်ပြေတယ်ဆိုရင်တော့ရိုက်ဖြစ်မှာပါလို့နောက်ကသူဝက်ဆက်မေးထားတာအော်တေးဥဆောင်လည်းကြိုက်တယ်ကျေးဇူးပါလို့ပြီးတော့နှင်းနှင်းချုံလင်းနဲ့အပြုံးနဲ့ရှိနေတာတဲ့မိဘအမွေလားမိမိကိုယ်ပိုင်ငကိုစတိုင်လားဆိုတော့တော့ကိုကကိုဖြစ်တယ်ပဲပြောတော့အဖေရောအမေရောကျွန်တော်တော့မရည်ဘူးတော့တစ်ချိန်လုံးပျော်တတ်တာပေါ့နော်တကယ်ချင်းနဲ့တွေ့လဲအနေနဲ့လိုပဲနေဖြစ်တော့ခုလေပုံမှန်ပေါ့ကျွန်တော်ပုံမှန်ပေါ့အဲ့လိုဖြစ်နေတာနောက်တယောက်ကမေနှင်းနဲ့အမြဲစားလေးရှိတဲ့စားအစာတစ်မျိုးပြောပြပါ။အမြဲလို့စားပြတာကြောင့်ဓာတ်မောက်ကြိုက်တယ်။ဓာတ်မောက်ကတော့အာယုံရရလို့စားတယ်ပေါ့နော်။ပြီးတော့မန္တလေးတွေပါရောက်တယ်လို့မန္တလေးကဓာတ်မောက်တွေရန်စားကောင်ကြောင့်အဲမန္တလေးကိုရောက်တာနဲ့ဟိုကောက်ဘယ်မှမရောက်ဘူး။မြို့ထဲဝင်လာနေတန်းပြီးတော့ဓာတ်မောက်ဆိုင်အောင်တန်းရပြီးစား။သူပဲမေးထားတာအများဆုံးဖတ်ပြတဲ့စာရေးဆရာနာမည်ဆိုတော့အများဆုံးဖတ်ပြတဲ့စာရေးဆရာတွေကဘယ်လိုရှိမလဲဆိုတော့ဒီမောက်တော့နံပါတ်1ကတော့တကုံရှင်များဖတ်တယ်ကျွန်တော်တာမင်းဝေဖတ်တယ်ရွှေဦးတော်ဖတ်တယ်ဟိုဦးချစ်ဆရာချုပ်မျိုးလည်းဖတ်တယ်အခုနောက်ပိုင်းတော့ဆရာမင်းခိုင်စံတောက်တွေဖတ်ဖြစ်တယ်ဆိုတော့အနည်းငယ်ကတော့အကုန်လုံးကတော့ပြပြီးတော့ဖတ်ဖြစ်တယ်ဟုတ်ငွေနေမှာဖြစ်ချင်တဲ့စိတ်ကိုတော့ငွေနေမှာကတော့အနည်းငယ်ကဒီချိန်အထိကျွန်တော်ငွေနေဆိုလို့ချင်းဟိုလူပြောမယ်ပွဲပွဲတိတ်မလို့ဖြစ်ဘူးတယောက်တည်းပဲနေနေတာများတယ်ဆိုတော့ဘာမှတော့တူတူတော့မရှိဘူးငွေနေမှာလေကိုကဖျားသွားတယ်အိမ်မှာအမေနဲ့ဖေကိုကြောက်တယ်အဲ့လောက်လောက်ပဲလို့ဖြစ်တယ်နောက်တစ်ခုကဘလို့ပစ္စည်းတွေကိုတဲ့ဝယ်ပြီးစုရတာသဘောကျတယ်ဆိုတော့ဘောလုံးငန်းတဲ့ဖနက်တွေဝယ်ပြီးစုရတာသဘောကျတယ်ကျွန်တော်အဲအုတ်ထုတ်အုတ်ထုတ်လည်းကြိုက်တယ်အုတ်ထုတ်နဲ့ဘောလုံးငန်းတဲ့ဖနက်တွေပေါ့နော်အဲ့ဒါဝယ်ပြီးစုဖြစ်တယ်ဘလို့စပြီးအမျိုးအစားကိုဖတ်တာသဘောကျတယ်ဆိုတော့ဘာပေါ့အကျိုးရှိမဲ့ဟာပေါ့ကိုကိုအတွက်လည်းအကျိုးရှိမယ်ကိုမသိတာလည်းသိမယ်ဆိုအကုန်ဖတ်တယ်ကျွန်တော်ဆယ်စုံကျမ်းကနေစပြီးတော့ဖတ်တာအကုန်လုံးဖတ်တယ်အနှိုင်းမယ်တဲ့မြန်မာလေးအနှိုင်းမယ်ပါကိုကြီးတဲ့ကိုကြီးအသက်ဘယ်လောက်ရှိပြီလဲဆိုတော့ကျွန်တော်အသက်ကအခု April 8ကျလို့ရှိရင်28ပြည့်ပါမယ်လို့ကြီးပြလွင်အောင်တဲ့အာကီတက်မလုပ်တော့ဘူးလားဆိုတော့မလုပ်ဖြစ်တော့ပါဘူးကျွန်တော်အာကီတက်ကလည်း GDI ပဲပြီးတာလေကျွန်တော် BTS လည်းစက်မသက်ဖြစ်ဘူးဆိုတော့ဟိုအရင်တော့ဟိုတကယ့် engine တော့လုံးဖြစ်တယ်ဒါပေမဲ့အခုတော့တိုးဆောင်မှာပဲလုံးတော့မှာလာရိတ်ချူနှစ်ဖူးကအချိန်လေးရပါဖြစ်တာလဲသိချင်လို့အဲကျွန်တော်ဒီကားလေးပြေဘူးနှစ်ဖူးကအချိန်ကကျွန်တော်တော်တော်ငယ်သေးတယ်အိမ်ကကျွန်တော်တော့မမှတ်မိဘူးအဖေတို့မေတို့ပြောပြပါတော့အိမ်မှာဦးလျက်ဆိုင်ကယ်စီးရယ်ဆိုင်ကယ်စီးရောသူ့ဆိုင်ကယ်ကအရင်ဆိုလှေကားထိပ်မှာရက်ရက်ထားအဲကျွန်တော်ကလှေကားပေါ်လာထောင်ထားတဲ့ဆိုင်ပေါ်လာလို့ဆိုစော့ပြီးခုန်ချလိုက်အဲဦးလေးဆိုင်ကယ်နမတ်ပြားနဲ့နှစ်ဖူးနဲ့စောင့်နေစာရာစာရာချမ်းစာရာမင်းအခုနေတိုင်းရေချိုးလာနေတိုင်းချိုးပါတယ်အဲအရန်အေးတဲ့ခါမျိုးကြတယ်နေ့ရက်တစ်ခါတော့ချိုးတယ်ဖူးတီတီဖြိုးရဲ့မန္တလေးဖန်မီတင်ဘယ်တော့ဖြစ်မလဲဆိုလာဖြစ်မယ်ကျွန်တော်အခုဒီရန်ကုန်မှာနည်းနည်းအလုပ်ကိစ္စလေးအားရတယ်မန္တလေးကိုလာပြီးတော့ဖန်မီတင်လုပ်ဖို့ရှိတယ်အဲ့ခါကျွန်တော်လမ်းမျိုးအပြီးပေးပါမယ်လို့မန်နေဂျာတွေအားလုံးreal rose ကြိုက်တကအကြိုက်ဆုံးတချင်းတဘုတ်အခုချိန်ဒီအရင်ကြိုက်တဲ့တချင်းကပါလဲဆိုတော့ညှော်လင်းတဲ့ညသူကဟိုကိုယ်အလုံးကလည်းပြန်ဆိုထားရဲအလုံးရဲ့ညပေါ့နော်အရင်တုန်းကကုထူးအိမ်တင်ရဲဦးအောင်ရဲနောက်ကိုအောင်လားကိုညီကူလားမသိဘူးဆိုတော့၃ယောက်ဆိုထားတဲ့တချင်းအဲ့ဒါညှော်လင်းတဲ့ညဆိုအဲ့ဒါကတော့အရင်ကြိုက်တယ်ညနေနားထောင်ပြစ်တယ်နေလင်းထူးတဲ့အခုမိသားစုဘယ်နှယောက်ရှိလဲတဲ့ဘယ်နှခုနှစ်က၁၀တန်းအောင်တာလဲတော့တို့မိသားစုကကျွန်တော်အဖေရဲ့ကျွန်တော်ရဲ့ကျွန်တော်အမေရဲ့၃ယောက်ပေါ့နော်။နောက်ခွေးတကောင်ရှိရဲ၄ယောက်ပေါ့မိသားစုကရ။ဟိုဟာနောက်၁၀တန်းဖဏခုနှစ်ကအောင်လာဆိုတော့ကျွန်တော်၁၀တန်းက2000 2006ထက်ပြီးတော့မေးနေပြီ။ဟုတ်ဟုတ်မယ်ကျွန်တော်
90ဆိုတော့ဟုတ်မယ်2026 Landep Nan Nan เนี่ยတိုင်းရင်းသူเนี่ยดูเลยเนาะอนุปัญญาရှင်เนี่ยอ้าจ่าได้หลูเตียวล่ะဆိုတော့ปี่ดวินมาဆိုရင်လည်းဟိုเตียวเทมกะอ้าจ่าတော့ဗောเนาะเตียวတစ်မျိုးဗောကိုနေတိုးဆိုရယ်ကိုနေတိုးစီอ่ะဘာတွေတိုးဆောင်နေဘာတွေကြိုက်ကိုရဲတဲ့ဆိုရယ်ဘာတွေကြိုက်တယ်ဗောကိုတားကြီးစီอ่ะဆိုရယ်ဘာတွေကြိုက်အဲ့လိုမျိုးတော့အများကြီးရှိတယ်တယောက်တည်းတော့ target ထားတာပြီးတော့မရှိဘူး။ချွေစင်စောနိုင်ခုတလောနားထောင်ပြနေတဲ့တချင်းဆိုရင်ဘူးတလောတော့အကုန်လုံးနားထောင်နေတဲ့တချင်းကလည်းအမြဲနားထောင်ပြနေတာဖုန်းနဲ့လည်းနားထောင်နေအဖန်အားတွေလည်းနားထောင်နေအခုအမြဲနားထောင်ပြတာဆိုတော့ဖုန်းထဲမှာထည့်ထားတာဘူးဟွာဦးဆိုင်ပြတဲ့တချင်းတွေနားထောင်ပြတယ်ကိုတွင်းနေတဲ့တချင်းတွေနားထောင်ပြတယ်တက်လင်းအရက်ဘယ်လောက်ရှိလဲအကိုရဲ့ကျွန်တော်အရက်ကတော့ကျွန်တော်တော်တော်ကြာပြီတော်တော်ကြီးကိုကြာတဲ့ကျေနော်တိုင်းမှုကတော့9ဗီ17ခွဲ9ဗီ17မပြည့်ဘူးအခုတော့6ဗီပြည့်ပါရင်တူတယ်အဲနားပုံဝင်နေပဲ6ဗီပဲထားပါတော့ဖီမိုးထက်ဟောလိဝုဒ်ထဲအကြိုက်ဆုံးမင်းသားနဲ့မင်းသမီးရဲ့ဆိုတော့အကြိုက်ဆုံးနေရာလည်းအများကြီးပဲကျွန်တော်ဒန်ဇယ်ဝါရှင်တန်နဲ့ကြိုက်တယ်တော်မာဒီလည်းကြိုက်တယ်အများကြီးပဲအကြိုက်ဆုံးလို့အများကြီးမင်းသမီးတွေမှာလည်းအကုန်အများကြီးကြိုက်တယ်တယောက်တည်းတော့စိုးစိုးနေနေတော့မရှိဘူးကိုကြိုက်တဲ့အပိုင်းနေတယ်ပေါ့နော်ရွေးပြီးတော့ကြိုက်ဖြစ်တယ်စင်စားလိုင်းနဲ့ဗီလိန်လားမင်းသားလားဗီလိန်လည်းမဟုတ်ဘူးမင်းသားလည်းမဟုတ်ကျွန်တော်တေးဥဆောင်ပါလို့တော့အဲဘယ်လိုပြောလဲတေးဥဆောင်ရအောင်ကြိုက်တယ်ပေါ့နော်မင်းသားဖြစ်ဖို့ပါဘယ်တေးဥဆောင်လို့ချက်မယ်ရီယိုကိုညီအခုဘယ်သိန်းအားပေးလဲဆိုတော့ဘယ်သိန်းအားပေးလဲဆိုရင်တော့ဟိုတကယ်ပရီးမီးယားလိမှာတော့တကယ်ကြိုက်တယ်မန်ယူပေါ့နော်ကျွန်တော်မန်ယူဆန်မှာလည်းကျွန်တော်ဘောလုံးကန်တယ်မန်ယူလည်းကြိုက်တယ်အမေချာစပါလည်းကြိုက်တယ်ဟိုကြိုက်ဆုံးတော့မန်ယူပေါ့တဲ့နဲ့တဲ့နဲ့အကုန်ကြိုက်တယ်နေသန်းနဲ့အခုကောင်းပါလို့အရန်ချစ်တာပဲဟာတဲ့သူကဘယ်လိုနေရာတွေကနေပြီးတော့သူကအခုလိုနေရာတစ်ခုရလာဖို့ဘယ်လောက်ထိ supporting ပေးခဲ့လဲတဲ့ဘယ်တော့လက်ထက်ဖြစ်မလဲတော့နော်အခုကောင်းပါလို့အရန်ချစ်တာပဲလို့ချစ်ပါတယ်လို့ပြီးတော့ဘယ်လို supporting နေပေးခဲ့လဲဆိုတော့နားလည်ပေးပါပေါ့နော်သူကလည်းအများကြီးတော့နားလည်ပေးတယ်ကျွန်တော်တို့လောကနည်းနည်းဘယ်လိုမလဲနားလည်ပေးလို့နေမှာအဆင်ပြေတာဆိုတော့အတော့နားလည်ပြီးတယ်ခါးကြီးကြောက်လည်းကျန်နေပါတော့ဖြစ်တာပေါ့ပြင်ဟိုအမြဲတမ်းတော့တတ်တော့တတ်နေရပဲဒါပေမဲ့နားလည်ပြီးပါတယ်လို့အဲ့ဒီအလုပ်ကိစ္စနဲ့မဟုတ်တခြားအိမ်နဲ့ပေါ့နော်သူလောက်တာအဆင်မပြေတော့ကိုကဟိုဘယ်လိုပြောလဲတော့အားရရဲ့ဟိုဘယ်တော့လက်ထက်ဖြစ်မလဲဘယ်တော့လက်ထက်ဖြစ်မလဲဆိုတော့ပြီးတော့နှီးပါပြီပေါ့သိပေးပါမယ်လို့ကျွန်တော်အားလုံးအခုကျွန်တော်မေးခွန်းတွေဝိုင်းနေပြီတဲ့ပြည့်တဲ့ကြီးကိုလည်းကျေးဇူးတင်ပါတယ်လို့ဟိုအချိန်တိုင်းတာကြောင့်မနော်အကုန်လုံးမဖြေလိုက်ရပြီမဲ့ကျွန်တော်ဆက်လက်ကြည့်အကုန်လုံးသိကြမယ်ထင်တဲ့အကြောင်းအရာတွေဖြေပေးလိုက်တယ်ဟိုပြည့်သက်ကြီးလည်းပြောချင်တယ်ဆိုရင်ကျွန်တော်အနေနဲ့ကြိုးစားနေပါတယ်လို့ပြည့်သက်ကြီးညွှန်နေထားတဲ့ရှင်နေတစ်ခုတော့အစင်းတစ်ခုတော့အနေနဲ့ကြုံကျွန်တော်ကြိုးစားနေပါတ